ာလို့ပေါ့နော်ငါလိုအပ်လဲဆိုလို့ရှိရင်တို့ကသူ့ရဲ့ဝမ်းနဲ့ဟောင်းရေဖွင့်လာကြတယ်အဲဒါဘာမှလောမမရှိဘူးနော်ကလောကလူတွေမြို့သူမြို့သားတွေအပေါ်တော့ရှိရှိပတ်ပတ်တယ်ပေါ့ငါတော့မတော်ဘူးမရှိဘူးဘာမှလည်းမရှိဘူးအဲ့လိုလိုချင်တဲ့မှဆက်ပြီးချင်မှလာလို့ချင်ဟောလေးပြပါညာလေးပြပါညာလေးဟောပြပါခုမှမတောင်းသူတို့အဓိကအမလိုက်ပြောချင်တယ်အဲ့သူတို့ရဲ့အခုအိမ်ကြီးပြေဖို့လေးပြတယ်သူတို့ဒုက္ခရောက်တဲ့ဟိုအမတို့ဆိုလို့ချင်တယ်ခုမှမလာလို့ချင်အဟိုကိုယ့်ရဲ့ရေဖွင့်မှာရေဖွင့်လာလို့ကိုယ့်ရဲ့ဒုက္ခတွေခါစီပြောချင်တာပေါ့အဲ့လိုမျိုးဆိုကြားရတယ်စိတ်မကောင်းဖြစ်တယ်ဟုတ်ကျန်55ရောက်တာအင်ဂျိုရဲ့ကသူ့လက်ထဲလက်ကျရောက်သွားတယ်ဆိုတော့အမိုက်ပစ်ပစ်လေးပေါ့နော်ဒါပြပြီးတော့ပြင်မနာတော့တောက်ပြီးတော့ပါလို့ပြောရဲဆိုဒီကတော့တက်ကနေကြတော့လေမထပ်ပြီးတော့ဖြစ်ပြီးအဓိကကသူတို့အိမ်ကြီးပျက်စီးသွားတာဖြစ်တဲ့အတွက်ဒီအမတွေအကိုတွေပေါ့နော်ကို့အမေတွေဒီအကုန်လုံးကအိမ်မရှိတော့အမရဲ့အမတို့တော့မှပြီးနေနေလေးသွားလိုက်လို့ကို့အိမ်မဟုတ်ဘူးဆိုရင်နေထိုင်နေရထိုင်ရတာအဆင်မပြေအကွာအိမ်မှာတဝက်တဲ့ကိုကိုထုတဲ့ဘာမှမကြံတော့တဲ့လူတွေပေါ့နော်အဲ့တော့အိတ်ကိုပိုင်းအိတ်လေးမှာကြီးကြီးစင်စင်အမလေးစီချင်တယ်။လေးစီချင်တယ်ဆိုတဲ့အခါမှာအမစောက်ပေးဖို့တဲ့ဒီအမတွေကိုလက်ထဲကိုဝတ်ဆိုင်ရလိုက်တဲ့အချိန်မှာကြောက်နေတဲ့စိတ်သက်တွေကိုပတ်ဆံပေးတာမဟုတ်ဘူး။ပတ်ဆံပေးတာမဟုတ်ဒါတွေကကြည်လင်တရားတွေပေးတာ။ဆေးမှုတွေပေးတာ။ပျော်ရွှင်မှုတွေတာပေးတာ။ဟိုတခြားမှမကြံတော့တဲ့သူဒီယောက်ကအခုလိုမျိုးဒီလိုမျိုးပေါ့နော်အိမ်ဆောက်ဖို့ပတ်ဆံရတဲ့အခါမှာသူတို့စိတ်သက်ကွန်အားတွေတက်သွားမယ်။အဲ့တော့အိမ်ကိုမဖြစ်ဖြစ်အောင်ပြန်ဆောက်မယ်။အိမ်လိုအပ်နေတဲ့သူတွေအိမ်ကိုမဖြစ်ဖြစ်အောင်ပြန်ဆောက်။နောက်ဆုံးမဆောက်နိုင်သေးရင်အိမ်ငှားလို့အိမ်ငှားပြီးနေလို့ရတယ်။ဒါပေါ့အဲ့လိုမျိုးတွေနဲ့ဘာပဲဖြစ်ဘယ်သူမှဆိုကို့မိသားစုဒုက္ခရောက်မဲ့အဲ့လိုကိုတော့ဘယ်သူမှလက်မမဟုတ်ဘူး။အမကယုံကြည်တယ်။ယုံကြည်တဲ့အတွက်အမကလက်ထက်ကိုပတ်ဆံကိုယ်တိုင်အပ်တယ်။အဲ့တော့သူတို့တွေအကုန်လုံးလည်းအမကိုအမရဲ့စေတနာဖြစ်တာတွေနားလေတာဖြစ်တဲ့အတွက်အမကိုယုံကြည်ပါစိတ်ချပါဘာမှအချားဟာလည်းမတော့ဘူးအိမ်ကိုမဖြစ်ဖြစ်အောင်ဆောက်ပါမယ်။အချို့ဆိုအမကိုမဖြစ်ဖြစ်အောင်ဆောက်ပြီးရရင်အိမ်ကိုမပို့ပါမယ်လို့ပြောတော့အယံဝမ်းသာတယ်။အဲ့လိုမျိုးပေါ့နော်ဟုတ်။အဲ့အချိန်မှာစိတ်ညစ်တာတွေပြင်းမှန်းတာတွေအကုန်ပျောက်သွားတယ်။ကိုယ်ဘလို့မောထားတဲ့ဝေဖန်တိုက်ခတ်တဲ့တွေ့ရင်လည်းမရှိတော့အဲ့စိတ်ညစ်တာရှိတာမရှိတော့အဲ့ဟာပဲလိုချင်တာ။အမတို့ကလေဟိုဘလို့ခေါ့မလဲ။ကြံတဲ့သူတို့ဒီအမတွေကြီးရနေပြီ။ဘာမှမလိုချင်။သက်ဆိုင်လည်းမလိုချင်ဘာမှမလိုဘူး။အဲ့ဒီမိတ္တာကြီးကလည်းအဲ့ဒီအမကြီးပဲလိုချင်တယ်။ဆိုင်ခံပြီးတော့လာခဲ့ရ။ဘာလို့လဲတော့ပြောရတဲ့ချက်ကစကားရပြောတာ။အခုသူတို့နေအမတို့အမဘာလို့ဟိုနော်အားလုံးအလဲဆိုလို့ရှိရင်တို့ကသူ့ရဲ့ဝမ်းနဲ့ဟောင်းရေဖွင့်လာကြတယ်။အဲဒါဟောဘာမှလောမမရှိဘူးနော်။ကလောကလူတွေမြို့သူမြို့သားတွေအပေါ်တော့ရှိရှိပတ်ပတ်တူတွေပေါ့ကလောကတော့လောမမရှိဘူး။ဘာမှလည်းမရှိဘူး။အဲ့တော့လိုချင်တဲ့မှဆက်ပြီးချင်မှလာလို့ရှိရင်ဟောလေးပြပါ၊ညာလေးပြပါ၊ညာလေးဟောပြပါ။ခုမှမတောင်းဘူး။တို့အဓိကအမလိုက်ပြောချင်တယ်။တို့ရဲ့အခုအိမ်ကြီးပြေဖို့လေးပြတယ်။တို့ဒုက္ခရောက်တဲ့ဟိုအမတို့ဆိုလို့ရှိရင်ခုမှမလာလို့ရှိရင်ကိုရဲ့ရေဖွင့်မှာရေဖွင့်လာတယ်ကိုရဲ့ဒုက္ခတွေခါစီပြောချင်တာပေါ့အဲ့လိုမျိုးဆိုကြားရတယ်ဆက်မကောင်းဘူး好的朋友 okay, okay. 我跟你妈妈来一起当兵我跟你妈妈是抓了没有但是要抓了一起嘛我妈妈请你不必要再加的比如哦提到你了不要有加熬鸡啊อาตันน่ะဆိုတော့ဒါအောင်မျိုးလုံးမှာမြည်ကြမှာရုပ်ရှင်ထဲမှာကြည့်ရတယ်ပေါ့ရေတဲထင်ရင်ပို့ပေါ့နော်အဲ့လိုကြည့်တယ်ကိုခံစားရတယ်အော်သူတို့နေနေဆိုဘလောက်တောင်ကြောက်ပြုတ်နေကြမလဲဆိုရယ်စိတ်မျိုးတွေကိုလက်စားစိတ်တွေဖြစ်ရတာဒါကြောင့်လေအမောက်ရုံရုံကြီးကြီးနဲ့ရုံရုံကြီးကြီးနဲ့လာပြီးတော့အခုရှင်နေရဲ့မြစ်သာစေတနာတွေကိုအလားဟက်တက်ဖြစ်ရအမကိုတို့ကိုယ်တိုင်လာပြီးတော့အပင်ပန်းခံပြီးတော့အမလာတဲ့အချိန်မှာလည်းဘာလို့ရအခက်ခဲရှိရတာအနောက်ချက်ဆိုတာဟိုတခြားဟာပြောတာမဟုတ်ဘူးအမကလည်းဝမ်းမတိုက်ခိုက်မှုရိုးစုံနဲ့သူများရဲ့ဟိုဘယ်လိုပြောမလဲဟိုဝေဖန်တိုက်ခိုက်တာတွေအဖြစ်ပြောတာတွေရဲ့မျိုးစုံပြည့်စက်ခံပြီးတော့အမသူတို့ရဲ့မျက်နှာပဲကြည့်တယ်သူတို့တွေရဲ့မျက်နှာတွေသူတို့တွေရဲ့အိမ်ပြိုသွားတဲ့ပုံတွေသူတို့ဒုက္ခရောက်နေတဲ့ဟာတွေကခေါင်းနဲ့ဥထည့်ပြီးဒီဆိုင်မမတ်နဲ့မရအောင်ငါ့ကိုဘလိုပဲတိုက်ခိုက်တိုက်ခိုက်ဘလိုလိုပဲပြောပြောငါရအောင်လုပ်မယ်ရအောင်ဒီလက်ထက်ကိုထည့်မယ်ဆိုပြီးတော့အမလာခဲ့တာပေါ့နော်